ူတောင်းတယ်လေဟိုကိုမသိခင်မှာတော့ဟိုကိုဖီကိုမီနဲ့စုံကြည့်နေအဲ့လိုသူစုံကြည့်နေအဲ့လိုမျိုးဝမ်းနဲ့အဲ့လိုဝမ်းနဲ့တက်တယ်ဝမ်းနဲ့တက်ဆိုတော့အဖေကားအမေကားဆိုကျွန်တော်ကြော်ပြတယ်မကြည့်ဘူးအဖေတချင်းအမေတချင်းဆိုနားမထောင်ဘူးငယ်တော့ဆိုတော့အဖေကိုအရန်တွေ့ချင်လို့အဲ့တမော်ကြီးအဲ့ကန်းဆက်မှာငယ်တော့သူကစမ်းတယ်တမော်ကြီးကြီးလာပြီဆိုလို့ချင်းငါဖေလာငါဖေပါလာငါခွာတယ်မသိခင်ပဲဖြစ်ဖြစ်တစ်ခါတော့ပဲဖြစ်ဖြစ်အဲ့လိုကိုဖီဖြူတလားမင်းတလားဆိုတော့ညီဘူးချက်ဗုဒ္ဓဘာသာပဲဗုဒ္ဓဘာသာအမေလည်းဗုဒ္ဓဘာသာအဖေကကျအဲ့ခုနပထမပြောသွားတယ်နိုင်ငံသားကအဲ့လိုမကိုရမမြင်ဘူးခါမှာအမေနဲ့ပဲအာအမေနဲ့အမေနဲ့နေရာမှာဝေးစားမြင်နေရအမေကလည်းငငယ်လေးတည်းကဝေးစားမြင်ရတော့တငယ်ချင်းနေတယ်အတငယ်ချင်းနေဝေးစားမြင်တဲ့ထဲကိုထည့်ခဲ့တာကိုထည့်ပြီးတော့မှဆိုအဲ့15နှစ်လောက်ကြောက်သွားကျွန်တော်ကြောင်းလေးတန်းနှစ်လောက်မှတစ်ချိန်ပဲတွေ့ဘူးပဲအမေကမှအစပင်တော့တိတော့လေးစပင်ကောက်ကောက်ကိုအဖေနဲ့တူတယ်လို့ပြောတာအဲလူမျိုးကြဒီနိုင်ငံကမဟုတ်ဘူးအာဖရိကလူမျိုးလို့ပြောတာပြေဘူးကျင်တာပေါ့ဆူတောင်းတယ်လေဟိုကိုမသိခင်မှာတော့ဟိုကိုဖီကိုမီနဲ့စုံကြည့်နေအဲ့လိုသူစုံကြည့်နေအဲ့လိုမျိုးဝမ်းနဲ့အဲ့လိုဝမ်းနဲ့တက်တယ်ဝမ်းနဲ့တက်ဆိုတော့အဖေကားအမေကားဆိုကျွန်တော်ကြော်ပြတယ်မကြည့်ဘူးအဖေတချင်းအမေတချင်းဆိုနားမထောင်ဘူးဘာလို့လဲဆိုတော့အဲ့ညမှာနေလူဘလောက်ကြီးဟာတာကြီးဘလောက်ပဲလုပ်နေစေအဲ့တချင်းတစ်ခုနှစ်ခုကိုနားထောင်လိုက်ပြီဆိုလို့ရှိရင်ကိုကအော်တိုဝမ်းနဲ့တက်ပြီအဲ့လိုမျိုးကိုရှိမှသူများမိသားစုတွေပြောနေဆိုကိုကပို့ပြီးတော့ PT ဖြစ်တယ်ဘာလို့ကိုကအဖေနဲ့ရောမိနဲ့ရောငယ်လေးတွေမနေခဲ့တဲ့အတွက်ကြောင့်မို့လေအဲ့ဟာလေးစမ်းမမွေးပဲသူများစီပေးခဲ့ရတယ်ဆိုတော့အဲ့တော့ခစ်ကလည်းအလောက်ကြီးမကောင်းဘူးကိုတမောကြီးဇေယျခစ်ဆိုတော့လူကြီးပိုင်းတော့ပဲတူမှာတမောကြီးသူတို့ပြောတာတမောကြီးဇေယျခစ်ဆိုတော့တမောဘက်မှာသူဇေယျရတယ်ခစ်လေအဲ့လိုခစ်မျိုးမှာပါသီတော့အရင်ကျန်းတန်းနဲ့ခဲ့တော့အဲ့နာခိတီလက်တိုင်ဟိုတိုင်းနေဖြစ်တယ်အဲ့လိုခစ်မျိုးပါဆိုတော့ပေးခဲ့ရတော့သူတကယ်ချင်းပေါ့သူတကယ်ချင်းနေတော့အဲ့လိုဝေးစားအဲ့ဒီဝေးစားရင်ဝေးစားမိတော့ဆုံးသွားပြီဒီကိုဘေးကာလာမှာဆက်တာအမေရောအခုအမေရင်းရအောင်ရှိသေးလားအများပြောတော့ရှိသေးရလို့ပြောတယ်အဲ့လိုအဖေရောပြန်ရှာဖို့ရှိပါတယ်လက်ရှိမှာလည်းကိုဟိုဘယ်လိုပြောမလဲတက်နိုင်တလားဟိုစွန့်ရင်လည်းရှာတယ်ဘာလို့လဲဆိုတော့သူကအရင်တော့ဟိုဒလကန်းနားလေဒလကန်းနားမှာသူကနိုင်ငံခြားတမောကြီးတွေဝင်နေဆိုတော့တန်တမောကြီးဆိုတော့ပစ္စည်းပဲဝင်တာလေသူကပြောပြတယ်အဲ့ဒီစည်းရုံးလေဆိုငယ်တော့ဆိုတော့အဖေကိုအရန်တွေ့ချင်လို့အဲ့တမောကြီးအဲ့ကန်းဆက်မှာငယ်တော့သူကစမ်းတယ်တမောကြီးကြီးတွေလာပြီဆိုလို့ရှိရင်ငါဖေလာငါဖေပါလာငါခွာလေအဲ့လိုကြောင်းကအဲ့လိုမျိုးဘယ်လိုပြောမလဲကြုံမှုတယ်ပေါ့နော်အဲ့လိုမျိုးဟိုခံစားရဘူးလေဟိုတကယ်တမောကြီးတွေကြာဟိုပြီးတော့ဒီလိုဒီတမောကြီးကနိုင်ငံခြားမြန်မာနိုင်ငံကိုဝင်လို့မရတော့ဘူးအဲ့တမောကြီးတွေကကိုတိုင်ကျူဆက်လေးရောက်သွားပြီဆိုတော့အစနာတော့ပျက်သွားပြီအဲ့လိုအွန်လိုင်းလူမှုကွန်ရက်တွေပေါ်ပါတော့တက်ချာလို့ရှိတယ်တက်ချာဖို့တော့ရှိတယ်ဒါပေမဲ့ကမ်ပိုင်တော့စုံပါကမ်ပါလို့ရှိရင်တော့မစုံတော့ဘူးပေါ့အဲ့လိုမျိုးရှိကိုလည်းဒီတက်တီပဲရောက်နေပြီဆိုတော့တက်ချာဘလားဆိုပါတက်ကတော့အခုက24 25ပြည့်တော့ကျန်နေဘယ်လိုပြောချင်လဲဆိုတော့ဘယ်ပြောရမလဲညနေတွေးချင်တယ်ပေါ့အဲ့လိုအဓိကဟိုမတေးခင်ပဲဖြစ်ဖြစ်တစ်ခါတော့ပဲဖြစ်ဖြစ်အဲ့လိုကိုဖေဖြူတလားမင်းတလားဆိုတော့ညီဘူးချင်အမေကကျတော့တစ်ခါတော့ညီဘူးတယ်လေလေးတန်းတော့ညီဘူးတယ်နှစ်ချိန်လောက်ညီဘူးတယ်အဲ့လိုညီဘူးတဲ့ဆိုတော့ညီဘူးပြီးသွားပြီပေါ့အဖေကျတော့တစ်ချိန်လောက်တော့ညီဘူးချင်လိုက်တာပေါ့အဲ့လိုရှင်မုံနမေကကျတော့အဲ့ဒီကျွန်တော်တို့စပြီးတော့ဥပညာစလို့တောင်းတော့ပေါ့နော်စပြီးတော့ဥပညာလောကကြီးစောင့်နေတော့အဲ့တော့ရှင်မုံဒီရခစ်စားတာပေါ့ရှင်မုံဒီကကျွန်တော်ကခြေတာကိုပို့ပြီးတိုက်တယ်လေကိုရဲ့တိုက်ကကျတော့ကိုကနေတာမင်းခြေရမို့ကိုမကဘူးနေမှာစကားမပြောရတာမကောမပြောရကိုမကနေတာအဲ့တော့နေနေနဲ့ကိုအခြေတယ်လို့ပဲဖြစ်တယ်ညာဖြစ်တယ်အဲ့တော့ရှင်မွေတည်းခစ်စားရတဲ့အချိန်မှာရှင်မွေတည်းခစ်စားတဲ့တငယ်ချင်းရအခုပွဲစီစဉ်နေတငယ်ချင်းရမစပြီတော့နာမည်ပေးလိုက်တာရွှေမုံရွှေမုံဆိုတော့အဲ့ဒီပွဲကနေစပြီတော့အကောင်လာရွှေမုံရွှေမုံလို့ပဲတည်ကြတာကိုနာမည်ဒီကိုဟိုအန်ထူးပိုင်ဆိုတဲ့နာမည်ဆိုတော့ဘာမှမသိဘူးဒီရွှေမုံဆိုတာပဲသူကအများတည်ကြအများကလည်းခေါ်လို့ရှိနေရွှေမုံလို့ပဲခေါ်ကြတယ်လုပ်ငန်းရှင်တွေရောအခုကျွန်တော်နဲ့လုပ်နေတဲ့ပါတနာတွေတော်တော်များလဲရွှေမုံပဲတည်ကြတယ်ဟုတ်ကျွန်မရေးတယ်အောင်ကျမဆုံးဘူးလားအဆုံးမှုတယ်ကျွန်မဒီနဲ့ဆုံးမှုတယ်ဘာလို့လဲဆိုတော့ကျွန်တော်မော်ရယ်တွားပို့ပေးရလေမော်ရယ်တွားပို့ပေးရနောက်ပြီးတော့ကျွန်မဒီတို့ရုံကြီးကားတကားမှာကျွန်တော်တို့အတူပါဘူးတယ်ကားနံပါတ်တော့မသိဘူးကြာတော့ကြာပြိုက်ထား2019လောက်ပါဟာကျတော့အဲ့ဟိုမှာကိုကျွန်တော်စီမှာတင်နေတက်ခဲ့တာနည်းနည်းလေးအဲ့ဒါဟုတ်ဆရာကျွန်လေးစီမှာတော့တင်နေတက်ခဲ့တာမော်ရယ်တင်နေတက်ခဲ့တာအဲ့တော့ဆက်ပြီးတော့တင်နေစတက်တာဆရာကျွန်လေးမှာတက်တယ်ဆရာကျွန်လေးကနေတင်နေစင်းတော့မှာတခြားပြန်ခွေးပြီးပြန်ပြစ်တာကျွန်မဒီကြဘာလို့ကြိုက်တာလဲဆိုတော့ तू ကနဲ့ तू နေတတ်တယ်နောက်ကခြေအခြေတလိုင်းနေ
အခြေတလိုင်းအဲ့လိုနေရာမျိုးပို့ပြီးတော့ဟာပြည့်တယ်သူသူ့ကိုကြိုက်တယ်စောရီးတရားလည်းသူမအောင်မြင်ခင်တည်းကရှုံမှုကြီးနာမည်ကိုဟိုကရှုံမှုဆိုပြီးတော့တငယ်ချင်းနဲ့မှဲ့လိုက်တာမှဲ့တဲ့အချိန်မှာအကုန်လုံးကလည်းရှုံမှုနဲ့ပဲပေါ်ကြအဲ့လိုမျိုးကားတူရိုက်တော့မပြော့လားနည်းနည်းပြောကားတူရိုက်တာမဟုတ်အဲ့ဒီကားမှာမော်ရယ်ထည့်ပေးတာကျွန်တော်တို့ကမော်ရယ်ပါတာပဲထိုင်ရတာမော်ရယ်ထိုင်ရတာပေါ့အဲ့လိုမျိုးအဲ့တော့ပြော့တာပေါ့အဲ့တော့လည်းရွှေမုံလို့လမ်းခေါ်တာကိုယ့်ကိုခေါ်တဲ့ထင်တယ်ရွှေမုံလို့လမ်းခေါ်လိုက်တာအမမေ့ရအဲ့ကားလေးပြန်မတွေ့တော့ဘာကြီးကပြောဖြစ်တယ်ဖန်တော့လေအဲ့လိုမပြောသူ့ချေကိုချေပေါ့အစီမတွေ့တော့ဘာမှမပြောကြည့်ဘူးအဓိကကိုခေါ်လိုက်တဲ့ခါကျတော့သူတို့ပြင်မခေါ်ပါဘူးစိုးရင်အပြင်မှာကတော်တော်များဆုံးမှုရဲ့ rock carpet show တွေလေခွဲဒီမှာတက်တော့လည်းဆုံးမှုရဲ့တော်တော်များဆုံးမှုရဲ့ဒါပေမဲ့ခေါ်ပြောတော့မလုပ်ဘူးပေါ့ဟိုဟိုတစ်ခေါက်ကဘာလဲဥစ္စာကားတစ်ခါမှာတော့နှုတ်ဆက်ဘူးပဲကျွန်တော် rock carpet show မှာတော်တော်ကြိုင်မှတ်မိတော့အဲ့လိုနှုတ်တော့နှုတ်ဆက်ဘူးပဲအဓိကအဲ့တော့ကျွန်တော်တို့ကစလုပ်တဲ့ကကိုယ့်ဘာကိုစူးစမ်းဆိုတော့လေအင်းကမွေးပမာဏမွေးကြီးမတားဘူးကိုယ့်ဘာကိုစူးစမ်းတာကိုယ့်ဘာကိုလောက်ရတာဆိုတော့ဟိုလူတွေကကျတော့ဘယ်လိုပြောမလဲဟိုအရင်ချောနေမှာရင်းလာနေမှာအဲသူတို့ပြောရင်ခေါင်းညိနေမှာအဲ့လိုမျိုးလူမျိုးတွေပဲသူတို့ခေါ်တုံးကြရပါလားလေသူတို့ကြတော့မလုံမလုံတဲ့လိုတုံးတာများတယ်လိုတုံးတာများတယ်သူတို့လိုရဲ့နေရာခေါ်လိုက်တယ်အဲ့ချိန်ကိုသူတို့လိုရဲ့ချိန်ကိုကသူတို့ရဲ့လုပ်ငန်းလုပ်ပေးခင်ကြလို့ဆိုတော့ကိုကောင်းနေတော့သူတို့ဟိုလုပ်ငန်းကိုခေါ်လို့ကိုကမအားလို့မသွားပြတဲ့သူချင်းကိုကခြေနေရခြေမိုးနေရပဲဘာဖြစ်နေကြပြလဲအဲ့လိုအဲ့ကြောင့်ဆူချက်ပေါ်မြောက်ကြတယ်များတယ်ဝိဇာမီမရှိရဆုံးဝိဇာမီရှိစင်နေရလဲကွာဒီလောကကိုဂျူးမမဲ့ကွာဝင်ခဲ့ရလေဝင်ခဲ့တော့ကိုယ့်ဘက်ကိုဒီတိုင်းမဲ့ဆက်ပြီးလမ်းလျှောက်တယ်အဓိကကွာဒီလမ်းကြောင်းလေးပေါ်မှာတိရုပ်ဆောင်ရဲဝါဒနာပါလေတိရုပ်ဆောင်ဇလန်းလေးတွေရိုက်ကြတာမျိုးအဲ့လိုဗျံသဘောကြတယ်ပါဝင်ရတာမျိုးအဲ့တော့အဲ့လမ်းကြောင်းပေါ်ရောက်ပြီးတော့ကိုယ့်ကိုရအောင်တိုးနေအောင်ဘယ်သူစပိုးတင်းမှမပါဘဲနဲ့ဘယ်သူပြက်ထောက်ကူမှမပါဘဲကိုယ့်ဘက်ကိုတိုးနေအောင်